ပေကျွန်တော်တို့အားလုံးရဲ့အောင်မြင်မှုမြန်မာမြန်မာ We are one We are Myanmar ပရောမြန်မာအစီအစဉ်ကနေကြိုဆိုပါရစေကျမကြည်တာပါမြန်မာပြည်ရဲ့နိုင်ငံရေးစီးပွားရေးလူမှုရေးနယ်ပယ်ကသက်ဆိုင်ရာကျွမ်းကျင်သူတွေအောင်မြင်ကျော်ကြားသူတွေဘဝမှာထူးခြားတဲ့အမှတ်တိုင်တွေကိုဒီဇိုင်းမမှတ်ရုံးကန်စ조사ရင်းစိုက်ထူဖြတ်တန်းနေကြသူတွေအကြောင်းဂုံယူဘွားရလူပုဂ္ဂိုလ်တွေရဲ့ဘဝအကြောင်းကိုအပတ်စဉ်တင်ဆက်ပေးနေတဲ့အစီအစဉ်ဖြစ်ပါတယ်ဒီတစ်ပတ်မှာတော့တက္ကသိုလ်ဝန်ထမ်းစာမှုဘွဲမှာမြန်မာစာဂုဏ်နှုနဲ့အောင်မြင်ခဲ့ပြီးမြန်မာနိုင်ငံရဲ့ပထမဦးဆုံးငွေတရီဆုရှင်လည်းဖြစ်မြန်မာစကားမြန်မာစာရုပ်ပုံလွှာနဲ့1989ခုနှစ်စာပေဘိမှန်စာမှုဆုရှင်လည်းဖြစ်နှစ်40ဘဝမှတ်တိုင်များစာအုပ်နဲ့2002ခုနှစ်စာပရိသတ်ဆုကဏ္ဍကနေအမျိုးသားစာပေဆုရရှိခဲ့သူဆရာကြီးမောင်ခင်မင်းဒနုပြုနဲ့တွေ့ဆုံသွားမှာပဲဖြစ်ပါတယ်ရှင်ပါရှင့်မင်္ဂလာပါဆရာကြီးပထမဆုံးအနေနဲ့ပေါ့နော်ဆရာကြီး ARD တိုင်းဒနုပြုမြို့နယ်ကနေမှာဆရာကြီးရန်ကုန်ကိုဘာကြောင့်မလို့ပြောင်းလာခဲ့ရလဲဆိုတော့အကြောင်းလေးကနေစပြောပြပါအောင်ရှင်ဒနုပြုနယ်14မယ်ဝေးတဲ့ဂျုံဒနီးဆိုတဲ့ယူပါမှာငွေတာပေါ့နော်အဲ့ဒီမှာငွေပြီးတော့အဲ့ဒီယူပါမှာခုနှစ်ဒါအရွယ်လောက်အထိနေရတယ်ပေါ့နော်ဘုံမိဘတွေနဲ့တော်တော်ဝမ်းဝမ်းအစဉ်ပြေနေတယ်ပေါ့လေနော်မိဘတွေလည်းလဲလို့တဲ့လဲသမားလဲလို့တဲ့သူတွေပါပဲအဲ့လိုနဲ့တန်ခိုးက49ခုနှစ်ဇာကွန်းနဲ့သားရေပေါ့နော်အဲ့ဒီကြတော့ဗာတိုင်းပြည်ကြီးနေဗာဖြစ်လဲဆိုတော့အားလုံးသိတဲ့အတိုင်းပဲတိုင်းပြည်မကြီးတက်တဲ့အချိန်ပေါ့နော်ဒီနေ့ကြတော့ဇာရောရွာကိုနောက်တနည်းမနဲ့ဆိုရင်သဘုံဝင်စင်းတယ်လို့တရင်ကြားကြပေါ့ဇာကွန်းကတရင်ကြားလာတော့အိမ်ကိုပြောပြတော့ဖေရီမီတွေကိုကဲသဘုံဝင်စင်းတယ်ပြောတယ်ဒနုယူကနာရှောင်းနေရအောင်တွားနေရအောင်ဆိုတော့အမေကလည်းအဲ့ဒီညနေပဲတွားလိုက်တာပေါ့နောက်တနေ့မနေ့သူတို့ပြောတဲ့အတိုင်းပဲမနေ့၄နိုင်လောက်ယူသွားတော့ဝင်စည်းတယ်လို့တရင်ကြားဆိုအဲ့ဒီချိန်အစားယူပါပြန်မရောက်တော့တာပါနော်ဝင်စည်းရနေပြီးတော့အိမ်မှာအိမ်ဆောင်ကြံရခဲ့တယ်အဖေကြံရခဲ့တယ်အဲ့ဒီအဖေကနောက်လူရင်းပြောလို့ရှိရင်အဲ့ဒီသဘုံကြီးလက်ချက်နဲ့တက်ဆုံးသွားတယ်နော်အမေကမလို့တယ်မကင်တဲ့နဲ့ဆရာတို့ညီကိုနှောင်းနဲ့တကားရောက်နေတယ်အဲ့ဒီအချိန်မှာတကယ်သူကနေတဆင့်အမျိုးတွေရှိတယ်အထက်အညာရေနံချောင်းဘက်ကိုတနည်းတော့သွားနေတယ်သွားနေပြီးတော့အေးချမ်းချမ်းရှိပြီဆိုတော့ယူပါလဲပြတ်သွားအဲ့တော့ယူပါမီချုပ်ကသူကလည်းကစင်ကလေးကနေနောက်မှပြန်နေကြတာတတော်များများတော့ရန်ကုန်မှာလာပြီးစရဲချတော့ရန်ကုန်ရောက်တဲ့အမျိုးတွေတို့ရန်ကုန်ရောက်နေပြီရန်ကုန်လာကြလို့ပြောတော့ဇာရုံမိသားစုနဲ့အညာနေပြန်လာပြီးတော့1950ပေါ့နော်ဇာအသက်ရယ်10နှစ်သားလောက်မှာရန်ကုန်မှာရုံဘုရားအရှိမေမို့ဘာဟန်ကြတော့လမ်းပေါ့နော်အဲဒီမှာစပြီးခြေချခဲ့တာပါဟုတ်ကဲ့ဆက်ဒီရန်ကုန်ရောက်လာပြီးတဲ့အချိန်မှလည်းပေါ့နော်ဆရာရဲ့မိခင်ဖြစ်သူကဒီ ARI နဲ့ဆရာရန်ကုန်နဲ့ကိုကုန်းသန်းတဲ့အချိန်မှဟုတ်ကဲ့ဆရာဟုတ်ကဲ့အဆုံးသွားတယ်ပေါ့နော်ဆရာအဲ့အကြောင်းလေးလည်းပြောပြပေးပါအောင်ဆရာအဲ့ဒီဘာဟန်ကြတော့လမ်းအိမ်မှာဆရာတို့တောင်းရင်၃ယောက်ပဲတခြားဟိုဆရာမရဲ့အမတွေပေါ့နော်သူတို့သားသမီးတွေဆရာအမဝန်းဝဲတွေပေါ့အလုံးတိန်နေစုပြီးတော့နေကြလုပ်ကင်စားတော့ကြပေါ့ပြေရှင်တော့အေးရှန်နေရတယ်အဲ့ဒီကြတော့မှကိုသားနှစ်ယောက်နဲ့အသက်ဝေးဖို့ယူမကန်ရတာပေါ့အဲ့တော့ဟိုယူအောင်သွားပြီးတော့အထယ်လေးတွေရန်ကွာယူသွားရန်ကွာရောင်းဘုရားအကုန်လေးတွေငချောက်တူကတော့တယ်လာဒီမှာရောင်းပေါ့အဲ့လိုနေနေသွားလိုက်စင်ပြင်းနေတော့ကောင်းက55ခုနေကြတော့အဲ့လိုယူပါမှသွားရောင်းရင်းနေနောက်တနေ့ပြန်တော့မယ်လို့တဲ့အချိန်မှာယူတဲ့ဟိုရေစင်းချူကနေပြန်လဲတက်လာတော့အောင်းနေအောင်းနေဆိုပြီးတော့ဆုံးပါတယ်နော်ရမှာပဲအမိဝင်လွန်သွားတဲ့အခါကျတော့ဆရာကဆရာကိုယ်ကလည်းတက်တဲ့ဝင်သွားပြီးတော့ဝေးရောင်နေတယ်အဲ့ဒီသူ့ကြီးတော်ကြီးပေါ့ကြီးတော်ကြီးကသမီးနှစ်ယောက်ရှိတဲ့အဖျော်ကြီးတွေအဲ့ဒီအဖျော်ကြီးတွေကငငယ်တွေကဆရာတို့နဲ့တူနေတာဆိုတော့ညီကောင်တို့ကအရင်နေလို့ပါပဲသူတို့ကဆရာပြုစုစောင့်ကြပြီးတော့အဲ့ဒီကနေရွေးရောက်ပြီးတော့ကြီးလာတာပါဆရာဒီဆဲကျော်တဲ့ရွေမှာပေါ့နော်ဆရာဖခင်ရောမိခင်ရောဆုံးသွားတဲ့အနေထားတစ်ခုမှာပေါ့လေဆရာရဲ့စာရေးထဲမှာလည်းပါပါတယ်ဆရာဒီလမ်းမရောက်ဖို့ကလည်းပို့ပြီးဟွာဖြစ်တယ်လွယ်ကူတယ်ပေါ့နော်ဆရာအဲ့အသက်ရွယ်အဲ့အနေထားမှာပေါ့လေဆရာကိုဒီပြုစုပြောင်းထောင်ပေးခဲ့တဲ့ကြီးတော်ကြီးရဲ့မိသားစုရဲ့ပေါ့နော်ဆရာတော်ကြီးတို့မိသားစုနဲ့ဆရာကိုထိတ်မှတ်ပေးတဲ့ဒီပညာသာလင်စာအုပ်စာပေသာလင်ဟုတ်ကဲ့ဆရာအရေးပါပုံလေးအကြောင်းကိုဆရာပြောပြပေးပါဦးရှင်ဟုတ်ကုသိုလ်ကံပဲပေါ့လေနော်ဆရာလုံလဝရိယနဲ့ကြိုးစားတယ်ဆိုတော့
ဆရာငငယ်ရဲ့ဇာဘဝါဒနာပါတယ်ဆရာမိရဲ့အဖေအဖိုးပေါ့နော်အဲ့ဒီအဖိုးကယူမှာကျောင်းဆရာလေးထင်းတော်လာပြီဇာတင်ပြီလို့ကျောင်းဝင်နေကနေဇာတတ်တော့အဖိုးစာအုပ်တွေဆွဲဖတ်ရနေပြီတော့ငငယ်ရဲ့ဇာဘဝါဒနာပါတယ်ပေါ့နော်အဖိုးကအဲ့ဒီဒီတို့ကြံနေတော့သူတွေကမဂ္ဂဇင်းကိုဖတ်တော့နားလေတာလည်းရှိနားမလည်တာလည်းရှိပေါ့အဲ့တော့ဇာဘတဲ့တပည့်ဝါဒနာပါလာပြီးတော့ဆွဲလာနော်သာစွဲတဲ့ဝါဒနာကရန်ကုန်ရောက်လာတော့တက်တဲ့စင်စင်ပါဖြစ်လေဆိုတော့ဆရာတို့အိမ်ရှိမှာကိုရမဗမာနိုင်ငံလူမျိုးများစီရင်ပေါ့ဘာလာစလို့ခေါ်တယ်အဲ့ဒီကစာကြည့်တဲ့ကလေးရှိအဲ့ဒီစာကြည့်တိုင်းမှာတွားတော့ပြီးတော့သတင်းစာဖတ်ရင်းနဲ့အဲ့ဒီကစာကြည့်တိုင်းနဲ့ခင်တော့သူစာအုပ်တွေတုံးငါငါတော့ရှုံးမယ်ကစင်းဆိုအစအနေဆိုအတွဲလိုက်ရှိလို့အဲ့ဒါတွေယူဖတ်ဝတ္ထုလုံးကြီးဝတ္ထုတွေဖတ်နော်စာဖတ်ဝါဒနာတော်တော်စိတ်ထက်တန်လာပြီးတပြေးပြေးနဲ့စာဘက်ကိုအာယုံပူရောက်တာပေါ့နောက်သတင်းစာတွေဖတ်အဲ့ဒီမှာပဲဖတ်နေတဲ့အခါကျတော့ဇာတယ်ကအသိဉာဏ်ရတယ်ပဲပြောမှာပေါ့အဲ့တော့အပြင်းစားမျိုးများဖတ်တဲ့အခါကျတော့ကျောင်းစာကတော်လာတာပေါ့နော်ကျောင်းစာတော်လာတဲ့အခါကျတော့ကျောင်းမှာစာတော်တဲ့စာတော်ပြီးတော့ဟိုပစ္စည်းဥစ္စာချုပ်တဲ့လူတွေကို step in ပေးတယ်ပေါ့ဆိုတော့တကယ်ချင်းတွေကပြောတယ် step in ရှောက်ပါလားဆိုရှောက်တော့ကျောင်းဆရာမရဲ့ထောက်ခံတော့ step in ရတယ်ပေါ့နော်အဲ့ဒီငွေနဲ့ဆက်ပြီးတော့ကုရန်ရဲ့ခန္ဓာတန်ရဲ့ကုရန်ရဲ့တက်တဲ့အချိန်မှာအကူရန်တော့ဆယ်ရန်ပေါ့။အဲဒီဆယ်ရန်မှာရတော့ဆံဝဲဝင်ဆယ်ရန်ဆံဝဲ1959ခုနှစ်မှာဖြေတဲ့အခါကျတော့အဲဒီတော့အောင်စင်းကဘာစင်းနစ်ကတိတ်နေတယ်3.8ပဲအောင်တယ်။အဲအဲဒီကာလမှာဆရာကနံပါတ်954မှတ်မိနေတယ်။အဲဒီကုန်တယ်မှနေဆရာအောင်နေပြင်မြန်မာစာရဲ့အသင်ချရဲ့ distinction ရတယ်အကုန်လုံးရတယ်။အဲဒီနေ့ကစပြီးတော့ scholarship တက္ကသိုလ် scholarship ပေးဖို့သူတို့လူတရားရွေးထုတ်တဲ့အခါမှာအဲဒီလူတရားထဲမှာကျန်နမယ်ပါပါတော့စကောလာရှစ်ပြရတယ်တက်တဲ့ဆန်တဲ့ဟိုတခုလေးပြောစရာရှိတာအဲ့ဒီစကောလာရှစ်မထွက်ခင်မှာကျောင်းမှာဟိုစတေဗင်ထောက်ပံ့ကြီးပေါ့လေအခုကျောင်းရောင်းရမှာနေတယ်ဒေါ်စိတ်ကြီးလို့ခေါ်တဲ့မျိုးသမီးတစ်ယောက်ကဆုံးသွားတယ်ဆုံးသွားတော့သူ့ယောက်ျားဥဟုဆုံးဆိုတဲ့သူ့မိသားစုကဒီစင်းရချို့တဲ့ပြီးတော့စာတော်တဲ့ကျောင်းသားကိုစတေဗင်ပေးမယ်ဆိုတော့တက်ကတူမှာလာပြီးတော့အဆူပြူတဲ့အခါကျတော့စတေဗင်လျှောက်ခိုင်းတယ်ပေါ့လေအစရာလေအဲ့ဒါရောက်စားဆိုတော့ရတဲ့ခွင့်ရတော့ကျူစားလျှောက်ကြည့်မယ်ဆိုထောက်ခံစားတွေနဲ့လျှောက်လိုက်တော့အဲ့ဒီကလည်းဆရာကစတေဗင်ပေးတယ်ဆိုပေးလိုက်လေတက်လာ95ကျရတယ်ပေါ့လေနော်စကောလာရှစ်လိုက်ထွက်လာတော့စကောလာရှစ်လိုက်95ကျရတော့2မျိုးရတယ်ဆိုပြီးနေတကယ်ရတော့ကျောင်းသားတယောက်ကစတေဗင်ကိုစကောလာရှစ်ကို2မျိုးမယူပါဘူးဥပဒေရှိတယ်ရိုက်တာတစ်ခုရွေးပါလို့တက်ကတူကစားလာတော့စဉ်းစားတယ်ပေါ့အာရွေးရင်ကောင်းတယ်ခါတိုင်းတော့စကောလာရှစ်က၄နှစ်ဘွဲရတဲ့အတိပေးတယ်အဲ့ဒီနှစ်ကစားရင်ဘာဖြစ်လို့လဲတော့မသိဘူးဒီစကောလာကျန်နှစ်နှစ်ပဲပေးမယ်လို့ကြေညာတယ်။ကိုစတေဗင်ကတော့၄နှစ်ပေးမယ်လို့ကြေညာတယ်။အဲ့တော့ဆရာစဉ်းစားတော့တေချာတဲ့လမ်းယူရမှာပေါ့။၄နှစ်ဟိုစကောလာရှစ်ရတဲ့စဉ်ကိုစတေဗင်ရတဲ့စဉ်ကိုတချို့တန်းတန်းဝဲရအောင်နေနေနေဆိုတော့ဆရာစကောလာရှစ်ပြန်အပ်ပါတယ်ဆိုတော့ပေးလိုက်တော့ဆရာထင်ပါတယ်တမိုင်းမှာစကောလာရှစ်ရပြီးပြန်အပ်တဲ့ကြောင့်သားလို့ဆရာတယောက်ပဲရှိလာတော့မသိဘူး။အဲ့တော့ရောကလည်းစီစဉ်ပေးတာပေါ့။စကောလာရှစ်ပြန်ပေးစတေဗင်ပြန်ထုတ်ဆိုတော့အဲ့ဒီခုနပြောတဲ့ဒေါ်စိတ်ကြီးရဲ့ထောက်ပံ့ခြင်းနဲ့ကျေးဇူးရှင်တွေပါပဲအများအားစိတ်ထဲမှာကျေးဇူးတင်နေပါတယ်နော်ဒီတနေ့ပြီးဒီနေ့အောင်လာပြီးတော့နောက်ဆုံးဝေ့ရတဲ့အဆင့်ရောက်တာနော်ဒါဆရာရဲ့ဉာဏ်ရည်ဟိလမ်းကြောင်းအကျဉ်းမြင့်ပေါ့ဆရာဒီဆယ်ရန်အောင်တော့ခါကြရတယ်လေဆရာရဲ့မြန်မာစာအမှတ်အများဆုံးနဲ့သင်္ချာဂုံလူနဲ့အောင်ခဲ့တဲ့အတွက်ပေါ့နော်ဆရာပထမဆုံးငွေတားရေးဆုရှင်နဲ့လှသမိန်ဆုရခဲ့တဲ့အကြောင်းလေးလည်းပြောပြပေးပါဦးငွေတားရေးဆုကတက်တဲ့ဆန်တယ်ပေါ့ကွယ်ဆရာတို့ဆယ်ရန်နှစ်မှာ1958 59ဆယ်ရန်နှစ်ပေါ့တဲ့သူကနာနေမှာဆရာမငွေတားကြီးဆုံးသွားတယ်။ဆုံးသွားတော့ဆရာမင်းကြီးကဆရာမငွေတားကြီးအထင်းမှအနေနဲ့ဆယ်တန်းမှာမြန်မာစာမှအများဆုံးရတဲ့သူကိုဟိုရွှေရစိတ်ပေါ့တကြသားရွှေရစိတ်ကငွေ300လားငွေ300ရယ်။နေ့စဉ်ချင်းမြင်မှာဆိုပြီးတော့ရန်ကုန်တက္ကသိုလ်အနာဘယ်ဖွဲ့ငွေအပ်တယ်။အဲ့ဒီအကြောင်းကိုဆရာတို့ကဘယ်လိုသိလဲဆိုသတင်းစာတွေဖတ်ရအောင်။ဆရာတို့ဆယ်တန်းတက်စား။အဲ့တော့အဲ့ဒီဆိုရင်ငါနဲ့ပါဆိုင်ဘာမှမဆိုင်ပါဘူး။နော်ဒီစုနဲ့ကိုယ်နဲ့ပတ်သက်လာစရာအကြောင်းလည်းရှိမယ်မထင်ပါဘူးကိုယ့်ကိုယ်လည်းအဲ့လောက်အထင်မကြီးပါဘူးနော်အော်ဝန်တာတာဟောကောင်းလိုက်တာနော်ဒီဆယ်တန်းမှာမှများတဲ့လူကတော့စူးရမှာပဲဆိုတော့အဲ့လိုနေလိုက်တာပေါ့နောက်ကျတော့တက်တဲ့ဆိုရင်အဲ့ဒီစူးရတဲ့လူကကိုယ်ဖြစ်နေနောက်ဆရာလာသမိန်ကလည်းကွယ်လွန်သွားကြပါပြီဆရာလည်းကျေးဇူးရှင်ပါဆရာလည်းသတင်းစာထဲမှာကြီးညာတယ်ဒီနှစ်ဆယ်တန်းမှာမှအများဆုံးရတဲ့လူကိုရစိတ်စုပေးမယ်ဆိုတော့အောင်စင်းထွက်လာတဲ့အခါကျတော့ဆရာလာသမိန်ကိုစာရေးပြီးတော့ပြန်ပြလိုက်တော့ကျွန်တော်ရပါတယ်ဆိုတော့ဝန်တာကလည်းလမ်းစာရေးဖိတ်ခေါ်တယ်အဲ့ဒါဆိုလာခဲ့ပါဆရာစုပေးပါမယ်ဆိုတော့အဲ့ဒီတော့ဟိုဂျူလီယောအဆောက်အဦရှိသေးတယ်မင်းတို့သိလားမသိနော်အဲ့ဂျူလီယောရဲ့ဟိုအပေါ်ဆုံးတက်မှာဒီရင်ကျင်းမူဌာနစိတ်တခုမှာဆရာယုံထိုင်တယ်အဲ့တော့သူ့လာယူပါဆိုတော့အဲ့ဒီဖီရိုဘုံဘီယလန်က
ယူလီဟောယူသွားပြီးတော့ခုနလေခါကြီးကနေဟိုးလုံးလုံးလုံးနဲ့တက်သွားအပေါ်တန်းကျတော့ဆရာနဲ့တွေ့ဆရာကြီးရွေစိတ်လေးသုံးမှတ်သားလောက်ရှိပါတယ်အဲ့ဒီရွေစိတ်လေးသူ့ဆင်းနေလို့ထားတယ်အဲ့ဒါလေးပြီးတယ်စောင်းစရန်းလေးပြီးတယ်ဇာကျိုးစားကိုကြော်တယ်